အထူးဒေသလေးမိုင်းလားမြို့နယ်တရုတ်နိုင်ငံတာလော့မြို့ကိုဆက်သွဲ့ထားတဲ့အဝင်ထွက်ပေါက်ကိုလည်းပိတ်ထားပြီးခိုးထွက်နိုင်တဲ့လမ်းတွေကိုပါအဆောင်အယက်နဲ့ပိတ်ထားတယ်လို့သိရပါဗျ။ Stay at home တတ်မှတ်ထားတဲ့ကာလမှာ၅ရက်လောက်ကြာမြင့်နိုင်တယ်လို့ဒေသခံတွေကနေသိရပြီးနေရက်ပြောင်းခြင်းနဲ့တရုတ်နိုင်ငံသားတချို့ကလည်းခိုးပြန်ဖို့စိုးစားခဲ့ကြတယ်လို့လည်းသိရပါဗျ။မျိုးရင်းလမ်းမတွေပေါ်မှာ မျိုးလုံးကြုံရင်အဆောင်တွေဟာ PPE ဝတ်စုံတွေဝတ်ဆင်ထားပြီးနေအိမ်အပြင်ထွက်သွားလာမှုမရှိအောင်စောင့်ကြပ်နေတာတွေလည်းရှိပြီးတော့မိုင်းလား area အတွင်းကူးစက်မှုအခြေအနေကိုတော့ထုတ်ပြန်ထားတာမရှိပါဘူး။လူတိုင်းကိုအခမဲ့ PCR စစ်နည်းနဲ့ COVID-19 ပိုးဆေးပေးနေပြီးနှះခေါင်းစည်းမတက်ရင်ရွှန်းငွေ900တန်ွေရိုက်တယ်လို့ဆိုပါတယ်။အထူးဒေသ၄နဲ့ထိစပ်နေတဲ့အထူးဒေသ၂ဝ area အတွင်းကမိုင်းပေါက်မြို့အတွင်းရောဂါပိုးထွက်သူ ၁၈ဦးနဲ u, u ma, so u, ့ပန်စမ်းမြို့မှာကိုဦး UWSA မြောက်ပိုင်း area အတွင်းမှာစုစုပေါင်း၂၉ဦးတွေ့ရှိထားပြီလို့သိရပါတယ်ရှင်။